mingla ba khmya mingla ba shin okola 28 ye voa tv tadin lwa season sat tin ni ba bi voa myama tv tadin lwa pa win voa asha yubmin tan cha season ni ko isha 73 jolu ga ni bi lo ni sin 24 nai pa lon tholin pin ni ba de ni sin ma ne 9 nai dai ma myama ban season tit ko tin set pi bi lo naw ta ni ma ne season tit ma pyaung ngin thi chain chain that man tholin pin ni ba de VOA ရဲ့နိုင်ငံတကာသတင်းတွေဒေသရင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတနှုတ်ပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်သင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ကြပါတယ်ရှင်ဒီကနေ့အစီအစဉ်မှာတော့ဒီကုလသမဂ္ဂအတွင်းမှုချုပ်ဘန်ကီမွန်ရဲ့မြန်မာနိုင်ငံဆိုင်ရာထူးချန်ပေးပုဂ္ဂိုလ်ဗီဂျင်းနန်ပြားမနေ့ကကချင်ပြည်နယ်ဘက်ကဒုက္ခသည်စခန်းတစ်ခုကိုတွားရောက်ခဲ့တဲ့သတင်းနောက်မြန်မာနိုင်ငံထဲမှာငြင်းငြမ်းစွာစူဝေးခွင့်နဲ့စီတန်းလှည့်လည်ခွင့်အပေါ်မှာကန့်တတ်တဲ့ပုံမှန်18ကိုဖျက်သိမ်းပေးဖို့အတွက်ဆန္ဒပြတောင်းစုပွဲလုပ်ကြတဲ့သတင်းနဲ့ဒါတူလက်နဲ့အုံပြူရဲဆိုတဲ့ဆွဆွဲချက်နဲ့ပတ်သက်လို့စီးရီးယားအစိုးရကိုလက်တုံ့ပြန်ရေးသမ္မတအိုဘားမားရဲ့တုံ့ပြန်နိုင်ခြင်းအကြောင်းသတင်းဆောင်ပါတွေအပါအဝင်အမေရိကန်ပြည်ထောင်စုတမိုင်းနိုင်ငံသားအခွင့်အရေးလှုပ်ရှားမှုနဲ့အမျိုးသမီးတွေရဲ့အခမ်းအနားအကြောင်းသတင်းဆောင်ပါတွေကိုရှုစားကြရပါပါရှင်ကုလသမဂ္ဂအတွင်းမှုချုပ်ဘန်ကီမွန်ရဲ့မြန်မာနိုင်ငံဆိုင်ရာထူးချန်ပေးပုဂ္ဂိုလ်ဗီဂျင်းနန်ပြားဟာမနေ့ကကချင်ပြည်နယ်ဘက်ကဒုက္ခသည်စခန်းတစ်ခုကိုတွားရောက်ခဲ့ပြီးတော့အဲ့မှာကချင်လက်နက်ကိုင်အဖွဲ့တွေနဲ့မြန်မာစုရကြားစစ်မှန်တဲ့ညီညီရယူနိုင်မယ်လို့သူ့အနေနဲ့မျှော်လင့်တဲ့အကြောင်းပြောဆိုသွားပါတယ်။မစ္စတာနန်ပြားဟာဒီနေ့နေ့လယ်ပိုင်းမှာကချင်ပြည်နယ်မြကြီးနားမြို့ကနေပြီးတော့ဂျမိုင်းကောင်ဒုက္ခသည်စခန်းကိုတွားရောက်ခဲ့တာပါ။ဒုက္ခသည်တွေနဲ့တွေ့ဆုံစကားပြောရမှာတော့ဒုက္ခသည်တွေဘက်ကလည်းသူ့ရဲ့စိုးရိမ်ချက်တွေကိုမေးမြန်းပြောဆိုခဲ့ကြတယ်လို့သိရပါတယ်။မစ္စတာနန်ပြားဟာပြီးခဲ့တဲ့ခေါက်မြန်မာနိုင်ငံလာတော့ကလည်းအဲ့ဒီဒုက္ခသည်စခန်းကိုလာရောက်ခဲ့ပြီးပါတယ်။မစ္စတာနန်ပြားကဒီမြကြီးနားမြို့မှာရှိစင်မှာတော့ကချင်ပြည်နယ်ဆိုရတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။ပြည်နယ်ဆိုရအနေနဲ့ဒုက္ခသည်တွေနဲ့ပတ်သက်ပြီးတော့ဆောင်ရွက်ပြီးတာတွေနောက်ကချင်ပြည်နယ်ညီညာရေးဆောင်ရွက်မှုတွေကိုကချင်ပြည်နယ်ဆိုရဘက်ကသူ့ကိုရှင်းလင်းပြောခဲ့ပါတယ်။မစ္စတာနန်ပြားဟာ KIO ကချင်လွတ်မြောက်ရေးအဖွဲ့ဌာနချုပ်ရှိတဲ့လိုင်ဇာကိုသွားပြီးတော့KIO အဖွဲ့ကတာဝန်ရှိသူတွေနဲ့လည်းတွေ့ဆုံမှုစီစဉ်ထားပါတယ်။အရင်ဒီမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ကူစတဲ့သောမတ်ဆွေကင်နာနာတို့ကတော့လိုင်ဇာကိုသွားဖို့စီစဉ်ခဲ့ပေမဲ့သွားရောက်ခွင့်မရခဲ့ပါဘူး။မစ္စတာနန်ပြားဟာမေ30ရက်တုန်းကမြန်မာဆွေရလုတ်တဲ့ဒီမြန်မာဆွေရညီညာရေးဖော်ဆောင်ရေးအဖွဲ့ကူစလေရီနဲ့ KIO ကြားညီညာရေးဆွေးနွေးပွဲနဲ့ပတ်သက်လို့သဘောတူညီချက်တွေလက်မှတ်ထိုးထုတ်ကလေ့လာသူဖြစ်နေတယောက်ခဲ့မှုဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာငြင်းငြမ်းစွာစူဝေးခွင့်နဲ့ပတ်သက်လို့စီတန့်လှည့်လည်ခွင့်အပေါ်ကန့်သတ်ပြီးစန္ဒဖော်ထုတ်သူတွေကိုအရေးယူနေတဲ့ဤဥပဒေပုံမှန်18ကိုအမြန်ဆုံးပယ်ဖျက်ပေးဖို့မနေ့ကရန်ကုန်မြို့မှာစန္ဒဖော်ထုတ်ခဲ့ကြပါတယ်ပုံမှန်18ကိုမလိုပါဘူးပြည်သူတွေကြောတော့မဆောင်တဲ့ပုံမှန်18ကို2008ဖွဲ့စည်းပုံမှာပြည်သူတွေအနေနဲ့လွတ်လပ်စွာစန္ဒဖော်ထုတ်ခွင့်တွေရှိတယ်လို့ဆိုထားပေမဲ့အစိုးရတဲ့လက်ထက်မှာပြတ်ထန်းလိုက်တဲ့ငြင်းချမ်းစွာစုဝေးခွင့်နဲ့စီတန်းလှည့်လည်မှုဆိုင်ရာဤဥပဒေပုံမှန်18အရစန္ဒထုတ်ဖော်တဲ့သူတွေကိုအရေးယူနိုင်တဲ့ပုံမှန်ပါရှိနေပါတယ်။ဒီပုံမှန်18ကိုဖျက်သိမ်းပေးဖို့မနေ့ကလူ20လောက်ချီတက်ပြီးတော့စန္ဒဖော်ထုတ်ခဲ့ကြတာပါ။ဟုတ်ကျွန်တော်တို့ကအစကတည်းကပုံမှန်18ဤဥပဒေပုံမှန်18ကိုရှုံချလို့စန္ဒပြဖြစ်တဲ့အတွက်ကျွန်တော်တို့ခွင့်ပြုမိတ်မယူပါဘူး။ကျွန်တော်ပြင်ဆင်ထားမှုလည်းဘာမှမရှိပါဘူး။ဒါပေမဲ့ကျွန်တော်တို့ကဖွဲ့စည်းပုံခြေခံဥပဒေကိုကျွန်တော်အခုချိန်ထိယုံကြည်ပါတယ်ဖွဲ့စည်းပုံခြေခံဥပဒေမှာကျွန်တော်တို့ကနိုင်ငံသားအခွင့်အရေးအမူလအခွင့်အရေးနဲ့တာဝန်များမှာပုံမှန်354ကာကြီးခါခွေရာကျွန်တော်တို့ကလွတ်လပ်စွာစီတန်းခွင့်ရှိတယ်မိမိတို့ရဲ့ဆန္ဒကိုဖော်ထုတ်ပိုင်ခွင့်ရှိရဆိုပြီးအတီလင်းပါဝင်လာတယ်အဲ့တော့ကျွန်တော်အဲ့ဖွဲ့စည်းပုံခြေခံဥပဒေကိုယုံကြည်လို့ကျွန်တော်ဆန္ဒပြတယ်တစ်ဖက်မှာလည်းဤဥပဒေဆိုတဲ့ပုံမှန်18နဲ့ကျွန်တော်တို့ကိုတရားစွဲဆိုမှုမျိုးရှိနေတယ်ဒါပေမဲ့တစ်ဖက်မှာဘာပြန်ပါလဲဆိုတော့ကျွန်တော်6ခြေခံဥပဒေ69မှာကြတော့နီးဥပဒေတွေကဖွဲ့စည်းပုံခြေခံဥပဒေကိုကျော်လွန်ခြင်းမရှိเสียရဆိုတာပါတဲ့အတွက်ကြောင့်ကျွန်တော်ထင်တယ်ဖွဲ့စည်းပုံခြေခံဥပဒေကကျွန်တော်တို့နိုင်ငံသားတွေကိုကာကွယ်ပေးနိုင်မယ်လို့ကျွန်တော်ထင်တယ်အဲ့အတွက်ကျွန်တော်ဘာမှပြင်ဆင်တာမှမရှိဘူးကာကွယ်မှုမပေးနိုင်ခဲ့ဘူးဆိုရင်တော့ကျွန်တော်တို့ဖွဲ့စည်းပုံခြေခံဥပဒေကမေကွန်းထုတ်စရာဖြစ်လာလိမ့်မယ်ကျွန်တော်တို့နိုင်ငံမှာဘယ်ဥပဒေနဲ့အုပ်ချုပ်နေတယ်လဲဆိုတာမေကွန်းထုတ်စရာဖြစ်လာလိမ့်မယ်စန္ဒပြတဲ့သူတွေဟာမနေ့ကမြင်းဒီကုန်းကနေပြီးတော့စပြီးတော့စံချောင်းကြည်မြနိုင်လမ်းမတော်လာတာစတဲ့မြို့နယ်ခုနှစ်ပြို့နယ်မှာခွင့်ပြုမိတ်မပါဘဲနဲ့စီတန်းလမ်းလျှောက်စန္ဒဖော်ထုတ်ခဲ့ကြတာပါ2012ခုနှစ်အတွင်းဒီဥပဒေထွက်လာပြီးချိန်ကလေးကလူအခွင့်အရေးချိုးဖောက်မှုတွေရှိနေတယ်ဆိုပြီးပြစ်တင်ဝေဖန်မှုတွေလည်းရှိနေခဲ့တာဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်မှလည်းပုံမှန်18ဖြတ်သိမ်းရေးအတွက်လွှတ်တော်ကိုယ်စားလှယ်တွေမကြာခဏဆိုသလိုပယ်ဖြတ်ပေးဖို့တင်ပြထားသလိုအရက်ဖက်လူမှုအဖွဲ့အစည်းတွေကလည်းဒီဥပဒေပုံမှန်ကိုဖြတ်သိမ်းပေးဖို့တောင်းဆိုမှုတွေရှိနေပါတယ်။အပြည့်ပြည့်ဆိုင်ရာငြိမ်းချမ်းရေးနှင့်အပါအဝင်လိုင်စာကိုချီတက်လမ်းလျှောက်တဲ့လူတွေကိုလည်းတရားရုံးမှပုံမှန်18နဲ့တရားစွဲဆိုမှုတွေရှိနေပြီးလက်ဗရောင်းအပါအဝင်အစိုးရစီမံကိန်းတွေကိုကန့်ကွက်ဆန္ဒဖော်ထုတ်တဲ့သူတွေကိုလည်းဒီဤဥပဒေပုံမှန်18နဲ့ပဲအရေးယူထားတာဖြစ်ပါတယ်ရှင်။
ဂျပန်နိုင်ငံရဲ့အကြီးဆုံးလေကြောင်းကုမ္ပဏီဖြစ်တဲ့အီအန်အေခေါ်တဲ့အော်နီပွန်အဲလိုင်းကဒီမြန်မာလေကြောင်းလိုင်းယနေ့မြို့နယ်မှုရဲ့ရှယ်ယာ59%ကိုဝယ်ယူလိုက်တဲ့အကြောင်းဂျပန် ထိုင်းစစ်တပ်ခုနဲ့မြန်မာနိုင်ငံအတွင်းကူပြောင်းရေးလုပ်ငန်းတွေလှုပ်လာပြီးတဲ့နောက်ပိုင်းပြည်တွင်းလေကြောင်းလိုင်းမှာပြည်ပယနေ့မြို့နယ်မှုကိုပထမဆုံးကြိမ်လက်ခံလိုက်တာဖြစ်ပါတယ်။မြန်မာအေရှားဝင်းလေကြောင်းဟာမြန်မာနိုင်ငံအတွင်းမြို့ကြီး73မြို့ကိုပြည်တွင်းခီးစဉ်တွေပြည်သံပြန်တမ်းပြေးဆွဲနေတဲ့ခီးလိုင်းဖြစ်ပါတယ်။လာမယ့်အောက်တိုဘာလအတွင်းဒီထိုင်းနိုင်ငံဇင်းမယ်မြို့ကိ
ဒီနေ့ကတော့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 
ဘရစ်တစ်ရှာဆေးဝါးထုတ်လုပ်ရေးကုမ္ပဏီဖြစ်တဲ့ဂလက်ဆိုစမစ်ကလင်းလုပ်ငန်းအနေနဲ့လက်ပေးလက်ယူလုပ်ခဲ့ရတဲ့ဆိုတဲ့ဆွဆွဲချက်အပေါ်တရုတ်နိုင်ငံကစုံစမ်းစစ်ဆေးမှုလုပ်နေတာနဲ့ဆက်နွယ်ပြီးဖန်ဆီးခဲ့ပုံရပါတယ်။သူတို့နှစ်ဦးစီကတရုတ်နိုင်ငံသားတွေနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုမှတ်တမ်းခရီးသွားလာမှုနဲ့အိမ်နောက်စုဆိုင်ရာအချက်လက်တွေစတဲ
Ajin writer thirin thana ma thirin thau lok khe pu de hand pray ko let take khat tha da twi ya ba de pogo ye chet let twi ya bo twet tu ha tya mu win de nilan twi takha tyan a thong pyu khe de so da ko in ga ne cha na mu ma hand pray ga win khan tha ba de di mu ne patet lo british bak ka yo america ana bain twi bak ka ba da song tya mat chet pe pyo cha da myo lo ma shi de ba bu shin Afghanistan and Alpine Heartbeat Nema, Pumu is in to a local in the Yata, Chow Yaku, Taliban Situ Joriga, Gomyalai Bari. Attack Kanayare, Chow Yaku, Taliban Situ Joriga, Tenundi Niga, Bambi Sway Pansi Kosong, Dogera Pipari. Attack Kanaya Duria, Yo Longigu, Singu Pusong, Miba Swimurisi, Piane, Anna Light Elu, Jama Itanaga, Piori. They song at the Charles Longha, Gabapa, yes, season to Zed Banya, Pumu is in Nema, Bowen Song, Nijaduri, Pipiro, Aitega, Liuha, Engineering Pichawari. ဖွံ့ဖြိုးရေးအတွက်လှုပ်ဆောင်နေတဲ့အင်ဂျင်နီယာတွေနဲ့လုံမာတွေကကိုဒီတပ်ဖြတ်တာကြီးလို့ရှင်တာလီဘန်တွေဟာအာဖဂန်ကိုအမြဲတစေဆင်းရဲပြီးတော့ဖွံ့ဖြိုးမှုကနောက်ကျတာကိုတွေ့လို့တာထင်ရှားတဲ့အကြောင်းအာဖဂန်သမ္မတဟာမစ်ဂါဇိုင်းကမနေ့ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ Again, we are prepared to exercise whatever option if he decides to employ one of those options. Tamra Obama ni ye yu sang yue po sanda shi de ben ni lan go mso a pye wa lai na sang yue twa nai bu American sitta ni ne ni ya cha ta mu ri lou sang ge bi bi lo Mr. Hege ga BBC thadin thana go pyo twa da ba Syria soya ga ro dhatu lat ne ne tai khai mu ri lou de so da go nyin san bi pi ga de la thadin bat dong ga ဒီလူရာကနန်းတည်ဆုံးခဲ့ရတဲ့တိုက်ခိုက်မှုပေါ်သဘုံတွေကိုအပြစ်တင်ထားပါတယ်။ Syria အခြေအနေနဲ့ပတ်သက်လို့ American Russia နှစ်နိုင်ငံကြား The Hague မြို့မှာဆွေးနွေးကြဖို့အတွက်အခုသတင်းပတ်အတွင်းစီစဉ်ထားတာကို American ဘက်ကဆိုင်းငံ့ထားလိုက်ပါတယ်။ Syria နိုင်ငံမှာဓာတုလက်နဲ့အသုံးပြုရဲဆိုတဲ့သတင်းတွေပေါ်ဘလို့တုံ့ပြန်ရမလဲဆိုတာ American ဘက်ကတိုင်ပင်ညှိနှိုင်းမှုတွေလုပ်နေကြတာကြောင့်အခုလိုဆွေးနွေးပွဲကိုရှေ့ဆိုင်ထားရတာဖြစ်တယ်လို့ American နိုင်ငံကြားရေးဌာနကအကြီးတန်းတာဝန်ရှိသူတဦးကတနင်္လာနေ့ကပြောဆိုထားပါတယ်ရှင် American ပြည်တော်စု California ပြည်နယ်တွင်းကအကြီးကျယ်လောင်ကျွမ်းနေတဲ့ Tommy ဟာထိမ့်နိုင်တဲ့အခြေအနေကိုရောက်လာပြီးတော့ထင်ရှားတဲ့မျိုးသားဥယျာဉ်ကြီးတွေပါမိဘတက်နိုင်တဲ့အနေနဲ့ကြုံနေရပါတယ်မိုင်နီယာ30ပတ်လည်လောင်ကျွမ်းနေတဲ့တော်မီဟာကယ်လီဖိုးနီးယားပြည်နယ်အလဲပိုင်းကယူစမိုက်တီအမျိုးသားဥယျာဉ်ကြီးကိုရောက်နေပြီလို့အာနာဝါနီကတင်းလာနေတုန်းကပြောပါတယ်။တော်မီရဲ့15ရာခိုင်နှုန်းကိုပဲထိန်းထားနိုင်သေးတာဖြစ်ပါတယ်။ယူစမိုက်တီအမျိုးသားဥယျာဉ်ထဲမှာကမ္ဘာသက်တမ်းအရင်ဆုံးဖြစ်တဲ့စီကွာယာတစ်ပင်ကြီးတွေမိလောင်သွားမှဆိုရင်အတွက်ခြုံတွေကိုရှင်းပြီးတော့ရေပိုက်တွေဆင်းသစ်ပြင်ထားပါတယ်။ယူစမိုက်တီအမျိုးသားဥယျာဉ်မှာလောင်ကျွမ်းနေတဲ့တော်မီဟာ
American Bureau Sutta Huan, GJ Long Johnny, Tommy, Nase Lautea, the Kupchabari. Tanaigo, my Nase Lau, Li Tiny, the Jama, Mithama, Tono, Lia Lauha, Tommy, who Ninta Boot, a Pinna, and Chusan Liawari. American Bureau Sutta, now Pep Bima, Dinin, Ninja Nebulo, GJ Chautuia to Tommy Rizetai, Long Johnny, a Pipari. Japan Nanganga Agadarego, don't be anti the coup, Pilome season ha, Pilucani, Minibai, Lu, Sacho Yamuja, Menega, Yasan Layavare. Agadarego, Mimias and Conjazi, Tata Tadane, Domia did look did Namu to Miolimbido, D Domia and Tiko, Japan Nanganga season light up Chipare, Domia and Nia, Tadu, Ponza, Ma, Jatana, Shinirago, Trigger Beer now, Pilupo, now so chain, Yedrakanima, Sako Saka, Lujama, Lulia, Yasan Dora Chipare, Epsilon, Musa, H2A call, Lanza, Ye, don't Domia ha, Bowman, Domia, and Rita, Ye, Sa, Towel of Beshivare, Bowman, Japan Nanganga, Pilulishi, Domia and Rina. Gonjazi, don't want to go lobby, Shivare. The bad drink be that that's it nine day, don't yet to cook Chitalo. Did Lucy, my window say all lobby, Lubido, laptop computer, the loan alone lago, don't you will do a barre? D. Domia, the charge jury go, Lila, Nime, telescope, Mambian, Agadarego, Pusan, Nambu, Yira, Chitalo, Japan Nanga, yet Nangandaga, Domia, Lutin, Y Zigwama, Zin no attendant, Shimbian, Josare, Santa Mutuku, Lepchaparish. Argentina Nanga, Buenos Aires, Ma, Chimbare, Nengarika, Tango, Ga, Pianguaji, Ma, Argentina Nanga, Zone Dwe, Tetuega, Kongzong, Su, Soku, Dwagevare. Buenos Aires, Mu, D, Luna, Park, Caboyo, Ma, Chimbare, Nengarika, Tango, Ga, Pianguo, and Dwe, Jama, Maxi, Milano, Christine, Jessica, Afano, Niro, Naugo, Kongzong, Su, Chimin, like that, Chibare. American dollar Conatone, Pitananga, Bari Murugu, Doyo, Pobi Name, Lin Lamaku, Supine, Pieta, Pibare. Argentina Nangama, Drina Baja, Jibare, Nangarika, Tangu, Pianguajima, Nangamon, Tonsa, Conananga, Zongrebon, Nayangazejo, Bowen, Shimpiangari. Dinipianweha, Argentina Nangama, Jimbare, set the Jimmy, Nangarika, Tangu, Puro, Pibare. Dinipianwema, Patalo, Jipine, Lindu Jin, so met to Zongregule, Bowen, Shimpiangu, Pigare. ကုဆလက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။ရှီလီလုံရေတော်ပုံငွေတူနှစ်ပတ်လည်းထိမ့်မှန်နေကဒီခွင့်ပြုချက်မရှိပဲစီတန်းလှည့်လည်ခဲ့တဲ့မတ်ဖြူဖြူဝင်းနဲ့ဦးဝင်းချိုတို့ကိုညီညာစွာဆူဝေးခွင့်ညီညာစွာစီတန်းလှည့်လည်ခွင့်ဆိုင်ရာဥပဒေပုံမှန်ဆက်ရှိအရရန်ကုန်တိုင်းဒေသကြီးတွင်းမှာရှိတဲ့မြို့နယ်6မြို့နယ်ကနေပြီးတော့မနေ့တုန်းကဒီကြောက်ရွံ့မြို့နယ်တရားရုံးကနေပြီ
Poma session net Sweso Kantaya to Nozalongo, Dia Lumune, Chamune Yekoza, Jarada Yasakanga, a Mupu Yin Sambo, Sinkore Dai, Go by Wunkan Jenne, a Mugo, Yin Sanguin Pubo, Shoutarago, Yango Ono Banking and Dia Yonga, Digginate Quipulata Pipare, Swejet Din Kantaya to Rega, Dupi to Uin Chugaro, Drugo, Dia Sasuela Bipitejo, Swejet Din Kaya B, Dia Yonega, Pianto Lala Jinso de Lobe, Yango Ono Banking and Dia Yonshima, Vio Ego Chimbiabare. တရားဆွဲလိုက်ပြီးပေါ့လေတရားဆွဲလိုက်ပြီးအမှုအမှတ်အမှုနံပါတ်ပေးလိုက်ပြီးတိုးတော်လဲကျွန်တော်တို့ကိုစက်တင်ဘာလ၄ရက်နေ့ကြတော့မှာယုံကြည်ထပ်ခေါ်ထားပါတယ်အဲ့ဒီနေ့ကနေစပြီးတော့စစ်ဆေးမှာဖြစ်ပါတယ်ဒီနေ့အတွက်ကတော့ကျွန်တော်တို့ဟာကိုပိုင်ခံဝန်နဲ့ထူးကြွေးခွင့်ကျွန်တော်တို့ကိုခွင့်ပြုလိုက်ပါတယ်တရားလူကိုစစ်မှာကတော့လာမယ့်စက်တင်ဘာလ၄ရက်နေ့မှာဖြစ်ပါတယ
Kantaya do not do up yet, Mapipu Wingaro, Shililo Yerobondonga at Dine. နှစ်ဆက်ငါးနှစ်မြောက်နေပါလေနေမှာလေလွတ်လပ်စွာဆန္ဒဖော်ထုတ်ခဲ့ခြင်းဖြစ်တယ်လို့ပြောပါတယ်ကျမတို့ဒီရှေ့ရဲ့ရှေ့လာ2000ရဲ့ရှေ့ရဲ့ရှေ့လာ နှစ်ထောင်ကွာရှေ့ရဲ့ရှေ့ကမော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 ်
25 နှစ်တာပြည့်တာယခုထိကျွန်တော်တို့ဒါပြောင်းလဲမှုမဖြစ်သေးပါဘူးဒါစီပြိပင်ကအခုထိရှိနေတုံးပါပဲဒ
ဒါတွေကပြုတ်ပြင်ပြောင်းလဲနေဆိုတော့မဖြစ်နိုင်သေးပါဘူး။ဒါနိုင်ငံတော်သမ္မတရပြုတ်ပြင်ပြောင်းလဲနေတာပြောနေတယ်။ကျွန်မလက်ခံလို့မရသေးဘူး။ဒါတွေကကျွန်မတို့ယနေ့ထိပေါ့နော်ပြုတ်ပြင်ဒါစီနေတယ်ဆိုတော့မဖြစ်သင့်ပါဘူး။ဒါတွေကပြုတ်ပြင်ဒါစီလို့မရပါဘူး။သူတို့ရဲ့အမှုကတော့ကြောက်ရွံ့မျိုးနဲ့အတွင်းမှာရှိတဲ့ရန်ကုန်အနောက်ပိုင်းခရိုင်တရားရုံးမှာလာမယ့်စက်တင်ဘာလ
ပြောပါတယ်သူတို့ကိုဆွဲချက်တင်ထားတဲ့မြို့နယ်6မြို့နယ်ကတော့စံကြောင်တကုံလာတာပပေတန်လမ်းမတော်ကြောက်တရားမြို့လို့ဖြစ်ကြပါတယ်ခင်ဗျာ တရုတ်မြန်မာနယ်ဆက်ရွှေလီမြစ်ပေါ်မှာရေအားလျှက်စစ်ထုတ်လုပ်မှုစီမံကိန်းတွေနဲ့တရုတ်နိုင်ငံဘက်ကစွန့်ပစ်တဲ့ရေဆိုးတွေကြောင့်ရင်းညံ့မှုတွေရင်ဆိုင်နေရတယ်ဆိုပြီးထိမ့်သိမ်းကာကွယ်ဖို့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းစောင့်ရှောက်သူတွေကသတိပေးနေပါတယ်မြစ်မခသတင်းအေဂျင်စီကမတ်မီတကြဟင်းကတင်ပြပေးပါမယ်ရှင် မြန်မာနိုင်ငံရှမ်းပြည်နယ်မြောက်ပိုင်းတရုတ်နယ်ဆက်ဒေသရင်းကနေစီးဝင်လာတဲ့ရွှေလီမြစ်ပေါ်မှာရေအားလျှက်စစ်ထုတ်လုပ်ရေးစီမံကိန်းတွေနဲ့တရုတ်နိုင်ငံကနေစွန့်ပစ်လိုက်တဲ့ရေဆိုးတွေကြောင့်ရွှေလီမြစ်ဟာရေတုညဉ့်ညံ့မှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့ရှမ်းပြည်နယ်ဒေသခံတွေကပြောဆိုလာပါတယ်။ရေစင်းဧရိယာ 2,330 km2မြန်မာနိုင်ငံတွင်းမှာ1,330 km2စီးစစ်နေတဲ့မြစ်တစ်စင်းပဲဖြစ်ပါတယ်။ဒီရွှေလီမြစ်တွင်းမှာတရုတ်နဲ့မြန်မာအကျိုးတူပူးပေါင်းဆောင်ရွက်ထားတဲ့ရွှေလီတစ်ရေအားလက်စစ်တံထုတ်လုပ်ရေးလုပ်ငန်းကတော့လေပတ်နေပြီဖြစ်ပါတယ်။ ရွှေလီနှင့်ရေအားလက်စစ်နယ်ရွှေလီသုံးရေအားလက်စစ်ထုတ်လုပ်ရေးစီမံကိန်းတွေကိုလည်းဆောင်ရွက်လက်ရှိပါတယ်။ ဒီလိုရွှေလီမြစ်ပေါ်မှာရေအားလက်စစ်တာထုတ်လုပ်ရေးစီမံကိန်းတွေဆောင်ရွက်နေတဲ့အတွက်တဘာဝပတ်ဝန်းကျင်နဲ့ဒေသခံပြည်သူတွေပေါ်မှာထိခိုက်မှုတွေရှိနေတယ်လို့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးတက်ကြွလှုပ်ရှားသူပေါမောက်ခဒေါက်တာစိန်စိန်သိန်းကပြောပါတယ်။ရွှေလီမြစ်ဟာလွန်ကျန်မြစ်ဘဝနဲ့တရုတ်နိုင်ငံထင်ရွေးမိုးပြင်းနယ်ကနေစတင်စီးဆင်းလာတဲ့မြစ်တစ်စင်းဖြစ်ပါတယ်။ ကျမတို့နိုင်ငံကိုအနောက်တောင်ဘက်ကနေစတင်ဝင်ရောက်လာပြီးတော့မိုင်းမောမြို့ကနေတဆင့်သူဟာနန်းခမ်းဘက်ကိုဆက်လက်စီးဆင်းလာပါတယ်။နန်းခမ်းကိုရောက်တဲ့အခါဘက်ခိုးရီနဲ့ရွှေလီမြစ်ကြမ်းကင်းပြင်ကိုကောလိုက်တော့အနီးနားကျေးရွာတွေဟာရေပြက်လက်မှုဒုက္ခကိုခံစားရရှိပါတယ်။မြစ်တဆင်းနေနေရေစီးပုံမှန်ဖြစ်ဖို့အတွက်မြစ်ကျယ်နဲ့မြစ်ပြင်အနက်ရဲ့အချိုးအစားက သတင်းစာထက်ပိုရမယ်လို့ဒေါက်တာစိတ်စိန်သိန်းကပြောပါတယ်။တရုတ်မြန်မာအကျိုးတူစနစ်နဲ့အကောင့်ထဲပေါ်ဆောင်ရွက်နေတဲ့ရွှေလီတစ်စီမံကိန်းကလက်စစ်တပ်အပေါ်မှာဒေသခံပြည်သူတွေအနေနဲ့အားထားနေရတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းကဒေသခံတအူးကပြောပါတယ်။နစ်တော်ချာတင်ဝီတုံးလာရေနွားတော့တကြကြော်ပေးရတာပေါ့တကြက်နဲ့ကြော်လာမသိဘူးပေးရတာ အချိန်တော့တရုတ်ငွေစည်းအလိုက်တော့တရုတ်ငွေစည်းတိုင်လဲတက်တယ်လို့ပို့တရားကြော်ပေးရတော့အရင်ကတည်းကပို့တိုးတက်လာပါတယ်ပို့ကောင်းလက်ရှိရွှေလီကထုတ်လုပ်နေတဲ့လက်စစ်မီးကိုရှမ်းပြည်နယ်မြောက်ပိုင်းဒေသကနန်းခမ်းမူဆယ်ကြောင်မင်းမြို့နယ်နဲ့မန္တလေးတိုင်းဒေသကြီးတွင်မှာသုံးဆွဲနေရတဲ့အတွက်ဒေသခံနေအနေနဲ့အကျိုးကျေးဇူးရှိခြင်းမရှိခြင်းပုံမှန်လဲဒေသခံတအူးကခုလိုပြောပါတယ် ဒီတန်ကနေအကျိုးမြတ်ရလာနေလို့ဆိုတော့လုပ်ပေးမဲ့ဒီပုံစံကြီးရပေါ့ဘယ်လိုပြောမလဲကျွန်တော်တင်တာနဲ့ကိုလုပ်ပေးရခါမှာဒီလုပ်ပေးတဲ့ကုမ္ပဏီနေနဲ့ပြည်သူတွေနဲ့နေစုံတွေပဲတော့အားလုံးထည့်ပြီးဆိုတာစဉ်းစားမယ်။ဘာညာဆိုရှင်လို့ဆိုအကျိုးမြတ်ရလာမှာပေါ့။အဲဒီလုပ်ပေးတဲ့တင်တာယူတဲ့ကုမ္ပဏီကနေပြီးတော့မှဒီသူ့ရဲ့စီဝဲအတွက်လေးတခုကြီးကြည့်မယ်ဆိုလို့ရှ
Simangin Longan Rigole, Pianle Saturday Navy Pitadre, Longanway Tisawi Longan Rijao, Shuili de Dagan Rio, Tigai Nijin Pitade, Lodava Pawinjin Tate, Tejo Lusha, Du Pamaka, Doctor Saint Dinga, a champion Bio Suvari. Shuili, yes, you know, Handazi, Dangway by Lang, Behone, Kotomujao,
ชวยลีเมียจังเงี้ยมีฮะติงตัวบีพี่ป่าเลยเออจมารุฉันไปดูปีดามีฮะชวยลีเมียกูน้ำมันมีลูกคอเลยได้อะไรน้ำมันมีกูสวยผิวบีหมอฉันดูฮะชวยลีเมียเย่มีเทิงเทิงเลี้ยงสิเลยเจ้าเจสุขังซาบีพี่เด็ดด้วยจมารุฮะชวยลีเมียกูเลยขังซาเนี่ยเลยวิจนามีฮะแต่ตาตัวสีบุด้วยวันวันผิวเปลี่ยนเทิงเทิงสาวสาวปีบุลูกอันนี้บีพี่จังเต็มใจลูกบาร์เลยเช่น ถ้าเป็นเอเวอร์รี่มีดเรื่องซีซั่นนี้เนี่ยช่วยลีมีจังเทิงเดย์ลงงานวิวที่ที่ยาวๆสามวันปีเดนี้ลงดับจะเซ็งเซ็งเต็งอ่ะเปล่าบาร์เลยฉันที่เนี่ยดีต่างกันเรื่องนี้เนี่ยแล้วสิมีลูกอัดลูกช่วยลีมีจีพีซีตัวมาหัวเลยส่วนปูบ้านนี้จะบาร์เลยเช่นจะมาไม่ได้ใจเหี้ยมามีมาขาดเลยเอเจนซี่กับเปล่าบาร์เลย ซีเรียในงานมาพิเกเรดเรนเบกาดัตุลันเนเน่ไต้ไคลูยัตตายาวาวมียาสวาติสงเกเรสุเรดเรนเรทัลลาเกปีเรนเอาซีเรียกูซีเอเอียวันไตมลาสุรากูตัมราอุบามาสุยากาเซนซานิบาบีวิโอเอเอเป็นกงสิตานาจูสัญญาเรนดาลูอิสรามาร์สเปโปทาร์เรดเรนซัมบากุโรกุจจจติงอาพยพยาปีบาเมชินสู้วิลัยดิสโอนิเรจัดดารุเยยุบุนิจาวซีเรียบริบคามาวิญญาสุเพปุเชนจาวิลาสุรากูสงเพปุ What we saw in Syria last week should shock the conscience. Syria ma pigae drinbaga chano tugeyara ha gabaji go sait thikai si de mare. Ara ha blue ko chin tik kha bai pyaran chak ko ma su sain khore kisa wa. Chano shin shin pyo ba me. ဒါလူလနဲ့အတုံးပြုတ်ပြီးတော့ရက်သားတွေကိုလူသူမျိုးရေးတတ်ဖြတ်တာအမျိုးသမီးနဲ့ကလေးငယ်တွေအပြစ်မဲ့ဘေးကရက်ကြည့်သူတွေကိုတတ်ဖြတ်တာတွေဟာကိုကျင့်သိက္ခာမဲ့ရန်ဆိုင်ရုပ်မာတွေလောက်ရိုက်ဖြစ်ပါတယ်ဘလို့ဆန်နှုန်းနဲ့ပဲဖြစ်ဖြစ်ဒါဟာစင်ကြီးပြီးလို့ရတဲ့ကိစ္စမဟုတ်ပါဘူးအကြောင်းပြချက်တွေနဲ့ဝေဝဝစင်ကြီးတွေကိုတချို့တွေကလုတ်ပြောနေကြပြီမဲ့ဒါဟာညင်
mire pene re ma jao ni bi pentagon sitta na jo tawen shi du ri ga tai phu a me ko sao ni ja ba le yue che sia a long ko american ga lila san sit ni de lu indonesia naingan si a twa khyi ta thaw ma check hegel ga byo ga ba le we are analyzing the intelligence ထောင်းလိုင်းရဲ့သတင်းတွေကိုကျွန်တော်တို့လေ့လာသုံးသပ်နေပြီးအချက်လက်တွေရလာပါလိမ့်မယ်ရည်ရွယ်မှုတစ်ခုခုလုပ်မယ်ဆိုရင်အဲ့ဒါဟာနိုင်ငံတကာအတိုက်အဝန်းနဲ့ဟန်ချက်ညီဖြစ်ပြီးတော့တရားဥပဒေမူပေါင်းတွေကနေပဲဖြစ်ရပါလိမ့်မယ်သမရဥပမာအစိုးရအတွေ့နိုင်ငံရေးပိုင်းအပါအဝင်စွန့်စားရမှာတွေကရှိနေတာပါအီရတ်နဲ့အာဖဂန်နစ္စတန်တို့မှာကာလရှည်ကြာပြည်ပခန့်တွေဖြစ်ခဲ့ပြီးတဲ့နောက်အရှေ့လယ်ပိုင်းဒေသနောက်ထပ်ပြည်ပခန့်တစ်ခုမှာပါဝင်ပတ်သက်ဖို့လူထုထောက်ခံမှုကနည်းလာပါတယ်ဒေါ်လာစင်မှာတော့ဆီးရီးယားအစိုးရပြစ်မှတ်တွေကို cruise ဒုံးကျည်တွေနဲ့ပြစ်ခတ်တိုက်ခိုက်ဖို့ American တပ်ဖွဲ့တွေနေရာယူထားပြီးပါပြီ။ဒါဟာအကန့်အသတ်နဲ့ချင်းကပ်လှုပ်ဆောင်တာလို့ American Institute က Michael Rubin ကခေါ်ဆိုပေမဲ့ပြည်ပခအရှိန်မြင့်ပြီးပြန့်နှံ့သွားမဲ့ Andre ရှိနေတယ်လို့ပြောပါတယ်။ဆီးရီးယားမှာဘယ်လိုပါဝင်ပတ်သက်မှုမျိုးမဆိုအစုံမသက်တဲ့ပြည်ပခစီဥတီသွားနိုင်တယ်လို့ထိတ်တန့် American စစ်ဖက်အရာရှိတူဖြစ်သူဘူဂျိုဂျီမာတင်ဒမ်စီကသတိပေးထားပါတယ်ကိုဆိုဗိုပြည်ပခမှာအမေရိကန်ပါဝင်ပတ်သက်ခဲ့တာဟာအကန့်အသတ်နဲ့ဖြစ်ပေမဲ့ထိရောက်ခဲ့ပါတယ်1999ခုနှစ်ကလုတ်ခဲ့တဲ့ပုံစံကိုသမရဥဘာမအစိုးရကလေ့လာနေတယ်လို့သမရရဲ့လူညုံရေးဆိုင်ရာအကြံပေးတွေကပြောပါတယ်အဲ့ဒီအချိန်တုန်းကအရက်သားတွေကိုအကာအကွယ်ပေးဖို့ရည်ရွယ်တယ်လို့ဆိုပြီးကိုဆိုဗိုကိုလေကြောင်းကတိုက်ခိုက်တဲ့ပေါ်အမေရိကန်ကအကြောင်းပြခဲ့ပါတယ်ခင်ဗျာအမေရိကန်ပြည်တော်စုရဲ့နိုင်ငံသားအခွင့်အရေးလှုပ်ရှားမှုတွေမှာအမျိုးသမီးတွေရဲ့အခမ်းကဏ္ဍကအရေးပါပါတယ်။နောက်ပြီးတော့ဒီလွန်ခဲ့တဲ့နှစ်ပေါင်း90ကဒီလိုအချိန်မျိုးမှာမြို့တော်ဝါရှင်တန် DC မှာချီတက်ဆူယုံသူတွေကိုကူညီပေးခဲ့ကြပါတယ်။ဒါပေမဲ့လည်း1963ခုနှစ်ဩဂတ်စ်လ28ရက်လင်ကွန်အထိမ်းအမှတ်ပွဲရဲ့အခြေအနေကိုပြန်ကြည့်မယ်ဆိုရင်တော့အထင်ကြီးကပြောကြဟောကြတဲ့ပုံကိုယ်တွေဟာအမျိုးသားတွေဖြစ်နေခဲ့တာပါ။ဒီလိုမျိုးလူလူစုဝေးပွဲတွေနဲ့အမေရိကန်မျိုးသမီးတွေရဲ့အခမ်းကဏ္ဍအကြောင်းကိုတော့view သတင်းတော့ Susanna Press 2ကသတင်းရေးသားပြပို့ထားပါတယ်မခွန်ညိုကဆက်ပြီးတော့ပြောပြပေးမှာပါ
63 ခုနှစ်မြို့တော်ဝါရှင်တန်ကိုခြေတက်ကြဖို့ပြည်သူရင်ပြမှာဒရိုင်းဘီလုံကလူတွေစုဝေးခဲ့ကြတာပါသူတို့ကလူမျိုးရေးတန်းတူညီမျှမှုအတွက်တောင်းဆိုခဲ့ကြပါတယ် Miss Eliana Holmes Norton လို့အဲ့ဒီတုန်းကအခမ်းအနားကိုတက်ရောက်ခဲ့ပူတဲ့သူတွေကစီယုံရေးမှုတွေကိုချီးမွမ်းပါတယ် You could already see people assembling in such large numbers ဒီချီတက်ပွဲကိုလာတက်ကြတဲ့လူအုပ်ကြီးကိုကြည့်လိုက်တာနဲ့ပဲဒီပွဲဟာတကယ်အောင်မြင်မယ်ဆိုတာကအထင်ရှားပါMiss Thelma Daly ကလည်းအဲ့ဒီနေ့ကလူတို့စုဝေးပွဲကိုတက်ခဲ့ပါတယ်။1963ခုနှစ်ဩဂုတ်လရဲ့ဝါရှင်တန်မြို့ကအဲ့ဒီအဖြစ်အပျက်ကိုတော့သူကအခုလိုမျိုးအမှတ်တရပြန်ပြောပြပါတယ်။ And we stood there in amazement because we were early and we were Tomorrow အစောကြီးကရောက်နေတာကြောင့်အရှိမနေရာရလိုက်တယ်။လူတွေတတုတ်ပြီးတတုတ်ရောက်လာကြတာကိုရှေ့ကနေကြည့်ရတာတကယ်ကိုအမခန်းစရာပဲရှင့်။အခုပြန်တွေးလိုက်ရင်ဟိုအဲ့တော့ကိုလည်းဒီလှုပ်ရှားမှုမှာပါဝင်ခဲ့ပါလားဆိုပြီးတော့စိတ်ထဲမှာနှစ်ထောင်အားရဖြစ်မိပါတယ်။နီဂရိုမျိုးသမီးကောင်စီဥက္ကဋ္ဌ Miss Dorothy Hyde ကနေဒီချစ်တက်ပွဲကြောင်းကြားသိခဲ့ရပြီးတဲ့နောက် Miss Daly ကတငယ်ချင်းတွေနဲ့အတူဒီချစ်တက်ပွဲကိုရောက်လာခဲ့တာပါ။ We were also excited that Dr. Hyde was going to be on the stage.ကျမတို့ဒေါက်တာဟိုက်ကိုစင်းမြင့်မော်ရောက်လာမှကိုအရန်ကိုစိတ်လုံတရှားရှိခဲ့ကြတာပါ။နောက်ပြီးတော့အန်အောစရာကကျမတို့ကဒေါက်တာဟိုက်မိကွန်းကိုစောင့်မျှော်နေခဲ့ကြတာပါ။ချီတက်ပွဲကိုရောက်လာတဲ့ကျမတို့အဖွဲ့ကသူစကားပြောတာကိုနားထောင်ဖို့စောင့်နေခဲ့ကြတယ်လို့ပြောရပါမယ်။ကျမတို့ကအဖြစ်အပျက်အစားအဆုံးကိုတော့အဲ့တုန်းကသိခဲ့ကြတာမဟုတ်ပါဘူး။တကယ်တော့ဒေါက်တာဟိုက်ဟာထင်ပေါ်ကျော်ကြားသူဖြစ်ပေမဲ့စကားပြောခွင့်ရဖို့ရွေးချယ်ခံထားရတဲ့စီးရင်ထဲမှာတော့ပါခဲ့တာမဟုတ်ပါဘူး။အဲ့ဒီအချိန်1960ပြည့်နှစ်အတွင်းအသားရောင်ခွဲခြားမှုဝါရကိုဖျက်သိမ်းလိုက်ပြီးတဲ့နောက်နယူးအော်လန်ကျောင်းတွေမှာကျောင်းတက်ဖို့ပထမဆုံးရောက်လာခဲ့တဲ့လူမဲကျောင်းသူလေးကတော့ Ruby Bridge Hall ပါဘ ਹੁ အစိုးရရဲ့အစစ်မြေရဲရာရှိတွေစောင့်ရှောက်ပေးထားတဲ့ကျောင်းတွေကို Ruby Bridge Hall ဝင်လာတာရိုက်ကူးပြီးရေးဆွဲထားတဲ့ပကြီကအင်ဖြူတော်ရဲ့နိုင်ရမှာထင်ရှားတဲ့ပြရုပ်တစ်ခုဖြစ်ရှိနေပါတယ်2012ခုနှစ်မှာတော့သမ္မတအိုဘားမားနဲ့အင်ဖြူတော်မှတွေ့ဆုံခွင့်ရတဲ့ Miss Ruby Bridge Hall ကအခုလိုပြောပြပါတယ်။ The girl in that painting at 6 years old. အဲ့ဒီက6နှစ်ပဲရှိသေးတဲ့ကျမကလူမျိုးရေးခွဲခြားဆက်ဆံမှုအကြောင်းဘာဆိုဘာမှမသိခဲ့ပါဘူး။ Washington မြို့တော်မှာအရက်သားအခွင့်အရေးလှုပ်ရှားမှုခြေတက်ပွဲပြီးတဲ့နောက်သတင်းပတ်တွေအတွင်းမှာပဲ Alabama ပြည်နယ် Birmingham မြို့ဖျားချောင်းဘုံခွဲတိုက်ခိုက်မှုအတွင်းလူမဲမိန်းကလေး4ယောက်သေဆုံးခဲ့ရပါတယ်။ဒီသေဆုံးမှုကြောင့်လူလူရဲ့အမျက်ဒေါသဟာတနိုင်ငံလုံးကိုပြန့်နှံ့သွားခဲ့ပါတယ်။1955ခုနှစ်မှာအရက်သားအခွင့်အရေးလို့အဓိပ္ပာယ်ရတဲ့ Rosa Parks ဆိုတဲ့အမျိုးသမီးဟာလူမျိုးရေးခွဲခြားမှုပြင်းထန်တဲ့ American တောင်ပိုင်းကဘတ်စကားပေါ်မှာလူမဲတွေစီးဖို့ခွဲခြားထားတဲ့ဘတ်စကားရဲ့နောက်ပိုင်းကိုရွှေ့ထိုင်ပေးဖို့ညှဉ်းဆန်းခဲ့တဲ့အတွက်အဖမ်းခံခဲ့ရပါတယ်။အဲ့ဒီအဖြစ်ကြောင့်မွန်ဂိုမာရီနဲ့အယ်ဘာမားပြည်နယ်မှာရှိတဲ့လူမဲလူမျိုးတွေကဘတ်စကားစီးဖို့တပိတ်မှောက်ခဲ့ကြပါတယ်။ဒီနှစ်လွှတ်တော်မှာ Miss Rosa Parks ရဲ့ရုပ်တုဖွင့်ပွဲအခမ်းအနားမှာသမ္မတအိုဘားမားကအခုလိုပြောသွားပါတယ် In a single moment အဲ့ဒီခိုက်တံလေးမှာရိုးရှင်းဆုံးမြင်တွေ့ရတာကတော့ Miss Rosa Parks ကအမေရိကန်ပြည်ထောင်စုကြီးပြောင်းလဲဖြစ်လာဖို့ကဘာကြီးကိုပြောင်းလဲသွားစေဖို့အတွက်ကူညီခဲ့တယ်ဆိုတာပါပဲတစိ့တရေသာအဖြစ်လွန်ခဲ့တဲ့ဆယ်စုနှစ်တွေတုန်းကဒီလိုပြောင်းလဲတွေကိုတည်ဆောင်လာပေးခဲ့တဲ့အမျိုးသမီးတွေကြောင့်အခုဆိုရင်အမျိုးသမီးတွေဟာအတိမတ်ပြုခံရတဲ့အဆင့်ကိုရောက်လာကြပြီဖြစ်ပါတယ်ရှင် VOA TV သတင်းလွှာအစီအစဉ်တွေကိုကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်ဒီအစီအစဉ်ကိုနောက်တနည်းမနဲ့အစီအစဉ်အသစ်မပြောင်းခင်အထိအချိန်ကြီးထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေကြပါစေရှင်ရှင်လန်းချမ်းမြေကြပါစေခင်ဗျာ